င်တွေ့ရတာကတော့ CRPH နဲ့ NUG ကိုထောက်ခံတဲ့ UK ရောက်မြန်မာများကလိုအပ်တဲ့နေရာတွေမှာလိုအပ်ဆုံးနေရာတွေကိုလှူဒန်းဖို့အတွက်မေ2ရက်နေ့က26မိုင်လမ်းလျှောက်ခဲ့ကြပြီးလန်ဒန် Trafalgar Square ကိုပန်းဝင်လာခဲ့ကြတဲ့ပုံမဲဖြစ်ပါတယ်။နေဦးဒေါ်လာကြီးရန်ပုံငွေပေါင်းပေါင်းစတာလင်26,000ကျော်ကောက်ခံရရှိခဲ့တယ်လို့လည်းသိရပါတယ်။Yeah.